တကယ်ကြောင်းလုံးမင်္ဂလာပါကျွန်တော်ဒီနေ့မှာဆိုရင်ဂျပန်ကာရီဟင်းလေးချမ်းမှဖြစ်ပါတယ်ဒီဟင်းလေးကိုထမင်းပူပူပေါ်မှာလောင်းပြီးတော့အသွဲစားလို့ကောင်းတယ်လို့ဥဒုံခေါက်ဆွဲနဲ့လည်းအသွဲစားလို့လိုက်ဖက်ပါတယ်နောက်တနည်းကတော့ကျွန်တော်တို့အာလူးပူတီစားတယ်လို့ပဲဒီအာလူးပူတီတို့တဲ့အာလူးဟင်းနေရာမှာလည်းအစားထိုးရင်တော့တော်တော်လေးကိုလိုက်ဖက်မှုရှိတာကိုတွေ့ရပါတယ်ဂျပန်ကာရီမစ်ဒီအခဲလေးတွေကိုကျွန်တော်တို့စူပါမားကတ်တွေမှာအခုလွယ်တကူဝယ်လို့ရပါတယ်ကျွန်တော်ကတော့မက်ခရိုအိုင်ဝယ်တာပါပထမဆုံးဒီမှာမီဒီယံဟော့တေယိုယိုတို့နောက်ပြီးတော့အဆက်ပြင်းတာတို့အမျိုးစုံရှိပါတယ်အနောက်မှာလည်းမြန်မာလိုလေးအညွန်ရေးထားသလိုချက်နီးကိုလည်းအင်္ဂလိပ်လိုရေးပေးထားပါတယ်ဂျပန်ကာရီတော်တော်များများကဂျပန် made in Japan များပါတယ်သူနဲ့တွေ့စားဖို့အတွက်မုံနာဦးအာလူးရဲ့ချက်တွန်နေရလိုအပ်ပါတယ်အတီးရွက်တွေကိုတကိုက်စာအရွယ်လေးတွေကျွန်တော်လီးဖြတ်ပေးထားပါဗျ။ချက်တွန်နီကဘောလုံးချက်တွန်နီနဲ့ပို့လိုက်ပြီမဲ့ကျွန်တော်ဒီရိုးရိုးချက်တွန်နီလေးကိုပဲထည့်ထားပါဗျ။အသားကိုတော့မိမိစိတ်ကျအသားကိုသုံးလို့ရပါတယ်။ကျွန်တော်ကဝတ်သားကိုဒီအသုံးတိတိလေးတွေဖြစ်သွားအောင်လီးပေးထားတယ်။ဒီဂျပန်ကာရီမစ်မှာပါလာကြတော့အထဲမှာနှစ်ထုပ်ပါပါဗျ။ဒီတချမ်းအသုံးလေးလေးတုံးစာကလူ6ယောက်စာစားလို့ရပါဗျ။သူကအแทမှာအခဲလေးတွေပုံစံရှိတာကြောင့်တယောက်စာဆိုလဲတခဲလောက်ထည့်ပြီးတော့အဆင်ပြေပါတယ်။ဒါပေမဲ့ဖောက်ပြီးသွားရင်တော့ရေကတက်တာထဲမှာလုံးဝထည့်ထားပြီးရမှာဖြစ်ပါတယ်။ဒေဝထဲမှာစီလေးနဲ့ငယ်ထည့်ပြီးတော့ချက်တွန်နီထည့်မယ်။ချက်တွန်နီကိုစီတတ်တဲ့အခါမှာစီချက်ဖြစ်တဲ့အထိစီတတ်စရာမလိုပါဘူး။အနှဲငယ်လေးဝဏ္ဏလေးမှု့လာပြီဆိုတာနဲ့ကျွန်တော်တို့အတိရွက်တွေစားပြီးတော့ထည့်လို့ရပါတယ်။ဘောလုံးချက်တွန်နီနဲ့ဆိုရင်တော့ပို့ပြီးတော့ချိုပါတယ်။ဂျပန်ဟင်းတွေကစီနေတဲ့အတွက်ကျွန်တော်ဒီစီထည့်တာတော့တော်တော်လေးကိုများသွားပါတယ်ဒီထက်နည်းနည်းလေးထည့်လို့ရပါတယ်အတီးရွက်တွေကိုဒီစီလေးနဲ့အနှဲငယ်လေးမှုေးလာတဲ့ဒီကြော်ပေးမယ်ပြီးသွားရင်မိမိစိတ်ကြိုက်အသားတွေကိုထည့်ပါမယ ပြီးတော့ရင်ရေထည့်ပါမယ်ရေကို650 ml လောက်ထည့်ပါတယ်ခမန်းကြီးဆိုရင်တောက်ရည်တန်ဘူးကြီးကိုလက်နှလုံးလက်သုံးလုံးစားလောက်ညော်ပြီးတော့ထည့်ရင်အဆင်ပြေပါတယ်ရေထည့်ပြီးတော့ပုပ်ပွက်စုလာမှာခုနကကာရီအတုံးကိုဖောက်ပြီးတော့ထည့်ပါမယ်ဒီကာရီကမီဒီယံဟော့ဆိုပြောပြမယ်အဆက်ရတာကအရင်ပေါ်ပါတယ်ကလေးငယ်လေးတွေစားလို့ရတဲ့အထိကိုအဆက်ပေါ်ပါတယ်။ဒါကြောင့်အကယ်အဆက်ကြိုက်တယ်ဆိုရင်သူ့ရဲ့ဂိတ်ဆုံးအဆက်ကိုတော့ဝယ်ပါ။ဒီဘူးကွန်မှာတော့ရေးထားပါတယ်။ဒီဟင်းရဲ့အပြည့်ကျဲကိုတော့မိမိစိတ်ကြိုက်ရေကိုလူတို့ပို့လျှော့ထည့်လို့ရပါမယ်။မပြည့်မကျဲအနေထားလေးဆိုရင်တော့ပို့ပြီးတော့စားကောင်းပါတယ်။တချို့တွေကကြတော့တခြား sauce တွေကိုထပ်ပြီးတော့ထည့်လို့ရှိပါတယ်။အကယ်အပေါ့အငံမိမိစိတ်ကြိုက်ထည့်ချင်တော့ပဲငံများကြီးအကြည့်အနေငယ်လေးထည့်လိုက်ရပါတယ်ကျွန်တော်ဗီဒီယိုလေးကိုအဆုံးအထိကြည့်ရှုပေးတဲ့ငင်ကြားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ဗီဒီယိုလေးကိုနှစ်သက်ရင်လည်း like and share လေးလုပ်ပြီးတော့အားပေးတော့ပါအောင်ခင်ဗျာတင်ငင်ကြားလုံးကျမ်းမာပျော်ရွှင်ကြပါစေ bye bye